ါလေကျုပ်ကျော်တလုံးတောရောက်စားပြီးအောင်မြင်စွာကြီးထွားလာခဲ့ကြတာပါမိရဲ့ကြောင်းသားကြောင်းမဲ့ဆက်ပြီးဦးကြီးမှာအမိနှုတ်တိုက်ချပေးတဲ့တံပိုးတွေကာတော်တော်ကြီးကိုလှူချခဲ့ကြရာစံကလေးတစ်စီးတောရောက်စီပြီးတမျိုးလုံးနဲ့စားလိုက်တင်လိုက်ကြရတာအေးလုံးနဲ့ဆောင်းဟာငါတို့အမိထက်မှပြောစရာပါပဲအမိပြောတယ်တာကြီးကြီးကဘိုက်ထဲမှာညီမလေးရှိရဲဆိုမှချီရာကချလို့ရတာလေတယောက်မြဲ့ရင်ဝင်ကျန်တဲ့နှစ်ယောက်ငိုတက်ကြလို့တူဝဲချရတာအချင်းချင်းခါခါတိတက်တဲ့ရွှေကစပြီးရန်တကားမှမဖြစ်ခဲ့ဘူးတယောက်လဲနေတယောက်ကလန်ကန်ခဲ့တယ်ငါတို့အရှိခင်ဗျာကိုကြီးကအဖမရရင်အမကြီးကအမရပြီးရဲရဲတော့ခဲ့အခုချိန်ဒီအဖေနဲ့မိကိုမျိုးလုံးလက်ကျင်းဝင်လာဒီမလေးတွေနဲ့ပတ်သက်လို့ပါပဲဂျုံဝင်ကျင်းနဲ့ကပါမီလိုတယောက်ကိုတယောက်ကြည့်ပြီးဘဝကိုလမ်းမမလေးချောင်းငါကဘာလဲသူတို့နှစ်ယောက်ရဲ့တော်ရင်ဆုံးနဲ့မျောရင်ဆုံးနဲ့ပေါ်မှာလေပလူတာဒီဘွားမှာငါရရှိခဲ့တဲ့အကောင်းဆုံးကံတရားအညီမာလေးများပဲဖြစ်ပါတယ်